စုပြထားတာက L'Oreal 7.171H L'Oreal ကာလာတွေကိုဘယ်ရောင်နဲ့အဆင်ပြေမလဲရွေးချယ်လို့ရှိရင်ဒီဘက်ကနေတိုင်းရွေးကြည့်လို့ရတယ်။ဆွဲစပင်ကတော့နည်းနည်းတော့ရှင်းနေပြီလောဆယ်ဒီလောက်ရှိပြီပေါ့နော်။ရှိပါပြီ။ဒီပေါ်မှာဆိုလို့ရှိရင်အမဲကြီးပေါ်နေအလက်လေးလုံးလောက်ရှိပြီတော်တော်များနေပြီ။ဆိုတော့အခုထွက်နေတဲ့ဒီအမဲတွေကိုအရောင်တက်ချင်တယ်။အောက်ကပေါ့နော်ဒီချွတ်ထားတဲ့အဝါတွေကိုအရောင်နည်းနည်းလေးကြာချင်တာအဲ့ဒါအမဲကိုအရင်ဆိုးမယ်အရင်ဆိုးပြီးတော့ခဏထားမယ်ပြီးတော့မှဒီအောက်ဘက်ကိုအရင်သားမယ်ပေါ့နော်ဒါက developer ဒါကပါနော် Developer နဲ့ကာလာနဲ့ကိုထည့်ပြီးတော့ရှင်းပြီးဆိုမယ်ပြီးတော့ရှမ်ပူဒါ hair maskအနေထားနဲ့ဆိုလို့ရှိရင်တော့နှစ်ဘူးလောက်မှကောင်းလောက်ပါမယ်နောက်ပေါ်မှာဆိုလို့ရှင်လည်းအယောင်ပေါ်တယ်ပေါ့နော်အပြင်မှာအယောင်ပို့ပေါ်တယ်ဒီကင်မရာထဲမှာလေနည်းနည်းအမျိုးပဲအယောင်ကအပြင်မှာတော်တော်အယောင်လေးလာတယ်ဟိုစိမ့်စိမ့်လေးအဲ့လိုမျိုးအယောင်လေးထွက်တယ်ပေါ့နော် L'Oreal အမက7.17ပါနှစ်ခုလောက်ဆိုလို့ရှင်အယောင်ကတော်တော်လှလှလေးထွက်လာပါအခုကလေအယောင်ကဘလောက်မှဖြစ်သွားတော့တိတ်မညီနောက်မှပဲပြန်ညှိအောင်မယ်တော်တော်လေးလာတယ်ပိုးဆဆန်လေးနဲ့ညင်ညင်လေးဟုတ်ဒီနေ့ရဲ့အိုက်တိုင်းမှာ hair vlog လေးကတော့ဒီလောက်ပါပဲ lifestyle နဲ့ BKK နဲ့ပတ်သက်တဲ့အကြောင်းအရာတွေကို vlog ထဲမှာဝင်ပြီးတော့ update လို့ရပါတယ် Thank you so much for watching. Bye bye.